ဆရာတော်များများသာသနာတည်တန်းရေးဆိုတဲ့သာသနာဘာကြောင့်တည်တာလဲသာသနာကိုမြတ်နိုးလို့တည်တာသာသနာဘာဖြစ်လို့မြတ်နိုးတာလဲဆိုရင်မြတ်စွာဘုရားရှင်ရဲ့ကိလေသာတန်ရှင်းတဲ့ငြိမ်းချမ်းတဲ့အဖို့ကင်းတဲ့ဓမ္မတတ်ကိုခံစားလို့ပါအဲလိုခံစားဖို့ဟာကျင့်မှရမှာပါအခုကအဲ့ဒီလိုမကျင့်တော့တပြိတ္တသာသနာရိုင်းလဲလာပါတယ်ပฏิပတ်တိမရှိတော့ပရိယတ်တိအခြေမခံတော့ပါဘူးတပြိတ္တတရားဓမ္မတွေမှာတောင်းကြည့်ပါတယ်ဗျာတပြိတ္တဘာဖြစ်လို့ဒီစိတ်ကြီးဖြစ်လာတာလဲဒီတကိဋ္ဌံစကံဘာကြောင့်လောက်လာတယ်ဆိုဆရာတော်ဘုရားတို့အရေးအမွဲလောက်သိလာပါပြီသို့တော့တပြိတ္တယနေ့ပေးတဲ့အဆင့်ကကြည့်ရွှေရည်စိန်သားတဲ့အစိမ့်ကြီးပါရွှေစစ်တော့မဟုတ်ပါနောက်လို့ကြမှာအခောက်ကြီးပြီရွှေအခောက်ကြီးကိုကတော့ကြည့်ရွှေရည်စိန်သားလားနော်ဝယ်ကင်းတော့တပွဲတော့တိုးတာပေါ့ဗျာတကယ်အခောက်မှမဟုတ်ဘူးအဲ့တော့ဆရာတော်ဗျာများအခုသုံးသပ်လို့ရပါပြီဆရာတော်တို့တတ်တဲ့တင်ညာပညာတွေဟာနောက်ကိုပိုင်းပညာတွေနဲ့ဝင်စားလို့ဆင်ញင်လို့သုံးသပ်လို့မကုန်တော့ပါဘူးဗျာသမာဘတ်တည်းဝင်စားလို့ရပါတယ်။သမာဘတ်ဆိုတာအခုသမ္မာကောင်းစွာပတ္တိရောက်ရှိလာပြီ။အဘိဇ္ဇာဒေါမနတာလွတ်ကြောင်းမြတ်စွာဘုရားမာသီဝရဏတုံမှာဏိဒံဟောရပါတယ်။ခုနဝုန်မိကတုတ်လို့အာဒီသမ္မာတုတ်တန်လို့မှာတော့အဘိဇ္ဇာဒေါမနတာကိုလမ်းကြောင်းနဲ့ပထမဆုံးဘာကိုအရင်ကြွားမယ်လို့မြတ်စွာဘုရားဟောရပါတယ်။ပထမဇံမှာဒုက္ခိံတွေချုပ်သည်ဆိုပြီးတော့မြတ်စွာဘုရားရှင်ကမ္မထံပေးတဲ့အရိခကမြတ်စွာဘုရားမဝင်ငင်နေရယူပနမိတ်ကိုအခြေခံပြီးတော့ကျင့်တဲ့သမထပုဂ္ဂိုလ်တွေရှိပြီးသားမလို့အဲ့ဒီယူပနမိတ်ကိုအခြေခံပြီးတော့အဓိကထားပြီးတော့မြတ်စွာဘုရားရှင်နော်နီးတွေပေးပါတယ်ဒါတပြီးတော့မှန်ဆပြောပါတာဗျာမြတ်စွာဘုရားအားလုံးပြောစရာမရှိမေးစရာမရှိသုံးသင်စရာမရှိအောင်နောက်ထပ်ဖြည့်ဆည်းဖို့မလိုလောက်အောင်မြတ်စွာဘုရားအကုန်ဆုံးမခဲ့ပြီးပါပြီယနေ့အဘိဇ္ဇာဒေါမနတခွာမယ်အဘိဇ္ဇာဒေါမနတခွာတယ်ခွာတယ်ဆိုတော့ဘလို့ခွာမှာလဲဆိုတဲ့အဖြေကိုဆရာတော်ဘုရားမြတ်တရေင္ကဝိက္ခာမနခွာတာကိုတွေ့ပြပါပြီအဖြေထုတ်လိုက်မယ်ဆိုရင်ခန္ဓာအင်းကိုငါအင်းငါကိုဆိုပြီးတော့ကြိုက်ခဲတဲ့တဏှာမွေကဖားမြင်တော့ပြီးကြိုက်ထားတာမလွတ်ရှင်တော့ရာဂမြတ်စွာဘုရားရှင်ကအဝိဇ္ဇာတွေပါအာတေတဝိရာဂနိရောဓသင်္ခါရနိရောဓအာတေတဝိရာဂရာဂအဝိဇ္ဇာနဲ့တကွမသိမှုနဲ့တကွအာယုံကိုကြိုက်ခဲဆွဲတဲ့ရာဂကိုအကျွင်းမဲ့ဘယ်တတ်သည်ရှိသောသင်္ခါရချုပ်၏အဲ့တော့ဥကောင်းလူတယောက်ကောင်းချက်တော့သိသလိုပဲကိုယ်ကောင်းနဲ့တူတဲ့အဝိဇ္ဇာနဲ့တဏှာကိုဖျက်ချလိုက်မယ်ဆိုရင်တဏှာပြတ်တော့တာပါပဲအဲ့တော့တရားဘယ်ရစကြင်ရမှာလဲဆိုတဲ့အဖြေပေါ်လာနောက်တစ်မျိုးပေါ်လာပြီအဝိဇ္ဇာပစ္စယသင်္ခါရယအဝိဇ္ဇာပစ္စယသင်္ခါရတွေကတော့အများကြီးပဲအဲ့ဒီမှာအခြေခံမှာဒုက္ခဝေဒနာမှဒီခန္ဓာဒုက္ခကြီးကိုမွေလေးကောင်ကိုငါကိုကြီးလို့မလွတ်ချင်ဘူးကြိုက်ခဲဆွဲတဲ့ရာဂနဲ့အဲ့ဒီရာဂကိုလိုက်ရောတာနောက်တနာအဲ့ဒီတနာဖြစ်နေတာနဲ့ဒီခန္ဓာဒုက္ခသည်အနတ္တလို့မသိဘဲနဲ့ငါ့ကိုဆိုပြီးတော့စွဲထားတဲ့အဲ့ဒီဒိဋ္ဌိအဲ့ဒါကိုဒီပြုလို့ခွာနိုင်ဖို့ဟာဒီခန္ဓာမှာစမူရိယပါလာတဲ့တနာကစိစက်ပေးတာဒုက္ခဝေဒနာနဲ့ဒုက္ခအာယုန်နဲ့အဲ့ဒီပေါ်မှာဆက်ဆက်ပြီးတော့လောင်မြေပြီးတာကဒိဋ္ဌိနဲ့တဏှာဒေါသအဲ့ဒါတွေလောင်မြေပြီးတာအဲ့ဒီလောင်မြေပြီးတဲ့တဏှာကိုဖျားသိပ်ပြီးတော့မြင်အောင်ရှုဂါကာရကဒိဋ္ထောတိဂါကာရကခန္ဓာယင်ကိုစောက်တဲ့တဏှာကိုဒိဋ္ထမြင်ရတပည့်တို့တရားကျင့်နေဆိုတာတဏှာကိုမြင်ရမယ်ခန္ဓာကနောက်မှမြင်မယ်ဒါကျင့်စဉ်ပါကျင့်စဉ်မှာတဏှာကိုမြင်ရမယ်သို့မဟုတ်တဏှာကိုခွာရယူပဇံ၄ပါးမှာတဏှာကိုဇိုင်းငါ၄ပါးနဲ့ခေါ်ပါတယ်။တပည့်တော်တို့ဒီနေ့ရှုတာကအာနိမိတ်တ
တဏှာနဲ့ရှင်တဲ့စိတ်ကိုတိုက်ရိုက်မဲ့ညာနဲ့စောက်ရှုသွားတယ်မဟုတ်ဆရာတို့ကြီးဟောတဲ့ရှေးစိတ်ဖြစ်ဖြစ်နောက်စိတ်မဲ့အဲ့ဒီရှုခွက်ပါပဲရှေးစိတ်ကဗာစိတ်လဲတဏှာနောက်စိတ်ကမဲ့စိတ်ရှေးစိတ်ကတဏှာဖြစ်တဲ့စိတ်ကိုနောက်စိတ်ကတဏှာအဖြစ်မခံတော့ဘဲနဲ့တဏှာဖြစ်မဲ့စိတ်ကိုမဲ့ညာနဲ့အစာထိုးပြီးတော့ရှေးစိတ်ကိုရှုွားတဲ့အခါကျတော့ရှေးစိတ်တဏှာသည်စိတ်ကိုတဏှာကကရမှာမဲ့ညာကကထားတဲ့အကြောင်းတဏှာကလို့မရတော့တဏှာကလို့ရလိမ့်မလားဆိုတဲ့ဇောနဲ့တကွတင်းနေတဲ့ဘဝင်မှာငြိမ်ပြီးတော့ရင်ထဲမှာဟာပြီးကြီးပြီးတော့နေပါတော့တယ်အဲ့လိုအဘိဇ္ဇာဒေါမနတာကိုတတင်းကဝိကမနာခွာတယ်အဲ့လိုခွာတော့စိတ်ကလေးမှာကြီးပြီးတော့တတင်းကនិရောဓအာဖြင့်သမာဓိအာဖြင့်ခြုံငြိမ်နေပါလေအခုတော့ဒီပြလို့မွေလေးကောင်ကလည်းတတင်းကဝိကမနာအာဖြင့်လွတ်ပြီးမွေလို့ရင်ဖားလဲကလော်ပြီးသားပဲအဲ့ဒါမွေနဲ့ဖားလဲလွတ်ပြီးကျင်းစင်လမ်းကြောင်းပြီးမွေနဲ့ဖားလွတ်ကြောင်းခွာကြောင်းအဲ့ဒီလမ်းကြောင်းပေါ်ရောက်မှသာလင်းဒီကျင်းစင်မှန်ပြီးအစပြောတာမှန်ပြီးလို့ဒီပြောလို့အဖြေထုတ်ပြရပြီဆိုတာသိလာပါပြီအကယ်၍ခုဒုက္ခဝေဒနာမှတဏှာဒေါသကိုတဏှာဝိကမ္မနာခွာပြီးဒါလျောင်းလေးတရားပုံနဲ့ခွာတော့နောက်ထိုင်ပြီးတော့ခွာမယ်အဲ့လိုခွာနိုင်ရင်မူလကမ္မထံမဟာစီကကျင့်ခဲ့တဲ့ဖောင်းတဲ့ပင်ညေကိုစိတ်ချလက်ချရှုသွားလို့ရပါပြီအဘိဇ္ဇာဒေါမနတာမွေနဲ့ဖားလို့ရင်လမ်းနဲ့တွေ့ကြိုက်တဲ့လမ်းသွားတော့အဲ့တော့မှဒေါ်တွေးတောင်တွေးတဲ့ဈာညတ်និဝရဏတရားဆိုတဲ့စိတ္တုသောရေထဲမှာအမော်ရီပါလာမယ်အဲ့ဒါကိုတော့ခွာယူပါမယ်မူလကမ္မထံဖောင်းတဲ့ပင်ညေမှန်ရင်ကနေဈာညတ်ပြီးတော့နော်ဩဒိစာဖြစ်သွားမယ်ကာမိဆန္ဒဖြစ်သွားမယ်ဆိုရင်အမောပါလာပြီအဲ့ဒါကိုတော့မူလကမ္မထမ်းမှာပြန်ပြီးတော့ဖောင်းတဲ့ပင်နဲ့မှဒုက္ခဝိနာတက်လာတယ်သူ့ဘဝသူတက်လာတယ်အကယ်၍တဏှာပေါ်လာရင်အဲ့မခံမင်းနဲ့အကျွင်းမဲ့ဆုံးလို့ရှိရင်တဏှာသည်စိတ်ကိုဆက်ဆက်လို့များတော့ဆွန့်လွတ်သွားမယ်ဆွန့်လွတ်သွားရင်ဒေါသဇောလောဘဇောတွေချုပ်သွားတဲ့အကြောင်းမိမိရဲ့တမာတိကိုနှောက်ယှက်เสียမှရှိတော့ဘူးအဲ့ဒါကြောင့်ဖောင်းတဲ့ပင်နဲ့ကမ္မထမ်းနဲ့ဇိုင်းက၅ပါးကြိုက်အောင်တက်သွားမယ်ဆိုလို့ရှိရင်အဲ့ဒီလမ်းကြောင်းကိုလည်းသွားလို့ရပြီ။ဒါကတလန်းမောကုတ်ဆရာတော်ကြီးဟောတဲ့ရှေးစိတ်ဖြစ်ဖြစ်နောက်စိတ်ပဲဒုက္ခဝေဒနာမှဒေါသနဲ့ဒုက္ခယုံကိုအစားထုတ်ရတဲ့လောဘတဏှာကိုတိကံမှုစွန့်လွတ်မှုနဲ့အကျွင်းမဲ့စွန့်လွတ်လိမ့်လို့ရှိရင်ဒေါသတွေချောဝါရင်စိတ်ကိုအနောက်ရှက်မရှိတော့ဘူး။အဲ့ဒီကြောင့်လို့ရှိရင်ဒါပေမဲ့စိတ်ကအားနေတယ်အာဘိဘာလို့လဲဟိုတွေးဒီတွေးအဲ့လိုလျှောက်တွေးပြန်အဲ့လိုတွေးလာပြီးတော့အဲ့ဒီစိတ်လေးပေါ်လာရင်နောက်စိတ်နဲ့ပြန်သတိထားလိုက်ချုပ်သွားလိုက်ရှေးစိတ်ကလောကီကာမနဲ့ရှင်တဲ့စိတ်လေးပေါ်လာလိုက်နောက်စိတ်မစိတ်ကတိကာမြအကြည်ကာမြသတိလေးထားကမြနဲ့ရှုလိုက်တိကာသူ့ဘာသူချုပ်သွားလိုက်အဲ့ဒီလိုကြည့်ပဲနံကမထံဆက်ရှုပြီးတော့တပြို့နောက်ပိုင်းကျတော့အဲ့ဒီကမထံဆက်သွားမယ်အဲ့လိုနံကမထံနဲ့ဆက်ရှုလို့ကရှုသွားလို့ရပါပြီရှိသိဖြစ်ဖြစ်နောက်စိတ်မဲ့မှာရှိကိုဘယ်လိုတက်ရမယ်ဆိုတာတပီတော့ထွက်ပေါက်နောက်ပိုင်းပြေးပါမယ်ဗျာနောက်တစ်ခုကဒုက္ခဝိနာမခုနကဒေါသနဲ့အဘိဇ္ဇာတို့တဏှာဝိကမ္မနာကွာသွားပြီအယုစုကမ္မထမ်းမြင်ပြီကိုမြင်တဲ့ပိုင်တဲ့ကမ္မထမ်းကိုလက်ကင်ထားပြီးတော့ကျင့်ရပါမယ်အကောင်းဆုံးကတော့အယုစုကမ္မထမ်းကအကောင်းဆုံးပါပဲဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားရှင်ကအဋ္ဌိတင်ညာဘွားသည်ရှိသောယန္နာဖြစ်မည်အစွဲဥပဒံကြံနေသည်တောင်မှအနာဂါမိမဲ့ကူးမည်ထိုနှမျိုးတစ်မျိုးရမည်လို့ဟုံးပြပါဘာလို့ဆိုမြင်လိုက်တာနဲ့ထင်ရှားနေတဲ့ကမ္မထံကအယုစုကြီးရှေးစိတ်ကအပြင်ပန်းသဘောကိုကြည့်လိုက်တော့ယောက်ျားလိုသည်မိန်းမလိုသည်သူ့အယုစုဖောက်ထွင်းပြီးအောင်ပြုလိုက်တာနဲ့မူလယောက်ျားမိန်းမလိုဆွဲတဲ့စကလေးချုပ်သွားနောက်တစ်ခါအယိုးစုလို့ရှုတဲ့အာယုံကိုစွန့်လွတ်လိုက်တယ်။စွန့်လွတ်လိုက်တာနဲ့နောက်စိတ်ကယောက်ျားမိန်းမဆိုတဲ့စိတ်ကလေးဖြစ်လာတယ်။အဲ့ဒီဖြစ်ပျက်ကိုအဲ့ဒီစိတ်နံဖြစ်ပျက်ကိုအဲ့ဒီလိုရုပ်ကိုထောက်ရှုလို့ရပါလေ။အဲ့ဒီကြတော့ဘာပေါ်လာလဲဆိုတော့စိတ်ဒီအာယုံကိုဒစိတ်လိုက်ခတ်နေတယ်။ဒစိတ်တုံးလိုက်ထုံတယ်ခွေးဒစိတ်တုံးနွားဒစိတ်တုံးအဖေးဒစိတ်တုံးအမေးဒစိတ်တုံးကလာဒစိတ်တုံးနော်နွားဒစိတ်တုံးဒစိတ်တုံးနေကိုယ်ဒစိတ်တုံးကိုယ့်ဘောက်ကိုစိတ်ထဲမှာယုံကြည်တတ်မှတ်တပြီးတော့ဒစိတုံးလိုက်ခတ်အဲ့လိုပြည့်ညတ်တဲ့ ਪਰ မ ကွဲသွားမြင်အာယုံက ਪਰ မ ਪਰ မအာယုံကို
ပညာနဲ့ပိုင်းခြားမရှိဘဲနဲ့ပညာကွာရတဲ့နဲ့မောဟကပ်ပြီးတော့ပညာနဲ့ရှင်စိတ်ကကိုမဖော်ဘဲနဲ့သူ့ဟာသူပေါ်လာတယ်။အဲ့လိုပေါ်လာတော့ဒီစိတ်ကလည်းယောက်ျားမိန်းမနဲ့ရှင်နဲ့ဆွဲတဲ့စိတ်ကလည်းအနတ္တာကိုဖော်တာမဟုတ်ဘူး။သဘောထောက်ရှိလို့ရှိရင်ပညာနဲ့ရှင်နဲ့စိတ်ဝင်လာတယ်။မူလပညာနဲ့ရှင်နဲ့ကာမဂုဏ်နဲ့စိတ်လေးချုပ်သွားတယ်။ရုပ်ကိုထောက်ပြီးတော့နာမ်ဖြစ်ချုပ်ကိုရှုလဲရပါတယ်။နာမ်ဖြစ်ပြက်ကိုရှုလဲရပါတယ်။ရုပ်တက်တဲ့ထောက်ရှုပြီးတော့သမထဘာဝနာပွားပြီးအယောဇုကမ္မထံကိုပဲမြဲအောင်ပွားတယ်။ဘာမြင်မြင်အယောဇုရှုဘဒုမမရှင်ကိုယ်ခန္ဓာကိုရှုသို့မဟုတ်အဖေတွေအမေတွေရွှေတွေမျိုးတွေအပေါင်းအသင်းတွေအကုန်လိုက်ပြီးအယောဇုကမ္မထံသမထနမိတ်မြဲအောင်ဘာဝနာပွားပါလေ။အဲလိုသမထဘာဝနာပွားသွားလို့မြဲသွားပြီဆိုတာနဲ့နောက်ကမက်ကပိုင်းတော့တာပါပဲစိတ်တော်လေးသလိုအခုကအယုဇုလေးရှုပြီးတော့အသားလေးနဲ့ပြန်ဖုံးတာအဲ့တော့အကောင်းလေးနဲ့ပြန်ဖုံးတာတော့ဒိဋ္ဌိတနာမကွာဘူးအယုဇုကမ္မထာနာတတင်းကရှုကြတော်မှဒိဋ္ဌိတနာချုပ်တာသေးကြတယ်ဆိုရင်ဒီဒိဋ္ဌိတနာအမြင့်ပြုတ်ခြင်းဒီယုဇုကမ္မထာမလွတ်နဲ့တော့ရှင်ဖျားတို့မြုံမှန်းထားတဲ့သောတာပန်နေသရဂန်နေအနာဂန်နေဆိုတာမခက်ပါဘူးခင်ဗျာခက်တာကခုနလိုကမ္မထာနမိတ်ကိုမြေးအောင်မပွားဘဲနဲ့ပညာကြီးနဲ့အရှိပဲနေခြင်းနဲ့စိတ်ကိုမစွန့်လွတ်နိုင်တာကခက်ပါတယ်။တရားကိုဥပေါင်းမစိုက်တာကခက်ပါတယ်။အခုတရားလမ်းကြောင်းပေါ်ရောက်ပါပြီ။ဒီတိုင်းရှုမယ်ဆိုလို့ရှိရင်လည်းရပါတယ်။သို့တော်လည်းတပည့်တို့တဏှာကိုယာဒုခဏအချထားတာပဲရှိပါသေးတယ်။တဏှာကိုအမြဲမပြုတ်သေးဘူး။တဏှာကိုနေရာမရအောင်တပည့်တို့ကလျောင်းပေးတာမလျောင်းပေးရင်ကိုယ်တို့ထဆွဲအောင်ပါနော်ဒီဒုက္ခကြီးသိအောင်သတ်မယ်ဆိုတော့သူ့ဘာသူနောက်မှတတ်တာအခုတော့ယုံကြည်ကြိုက်ခဲဦးမှာအရိတနာကိုတပည့်တို့နေရာမရအောင်အရိယဘုံနဲ့တပည့်တော်အပိုင်ကိုသွန်းလိုက်တာအနောက်တကြလို့ရှိရင်ပြန်ပြီးတော့အရိယဘုံကိုပြန်တရားအဲ့လိုတည်တဲ့နေရာမှာဘာအရေးကြီးသွားပြီလဲတပည့်တော်ပြောတယ်အရိယဘုံတန်ရှင်းဖို့လိုတယ်အရိယဘုံတရားမှန်ရင်တရားရပြီအခုကာယဓာတ်ကဖုတ်ထွက်လို့မရတော့ဘူးပိတ်သွားပြီကျန်တဲ့၄ဘောက်ကပိတ်ပြီကာယဓာတ်ကကျန်တယ်တော်ကြတွန့်လိုက်တော်ကြမလိုက်တော်ကြညစ်လိုက်ကာယဓာတ်ကြီးကမပိတ်တဲ့တောင်ဖို့ထွက်ပြီးတော့တခါတည်းညှိပြီးတော့ထွက်ပေါက်မရဒီနေ့လျောင်းသလိုကာယဓာတ်ကိုစိတ်နဲ့မထိန်ချုပ်ဘဲနဲ့ပဂရိငြိမ်သက်ပြီးတော့နောက်တဖန်ပြင်စရာမလိုတဲ့အထိအောင်အိန္ဒြေတိဆောင်းမယ်ဆိုလို့ရှိရင်ဒီလိုပဲလွတ်သွားတာပဲအဲ့လိုမှပေါ့ပဲခါလေးနည်းနည်းဆန့်အောင်ရှောက်လေးနည်းနည်းလုံမယ်ဒူးကြောလေးနည်းနည်းအဲ့လိုလျှောက်လာလို့ရတဏှာနဲ့ဧခံနေရင်တဏှာရဲ့နှိစက်ခြင်းကိုခံရပါလိမ့်မယ်အဲ့တကြောင့်ဆရာတော်များဒါတပည့်တော်အကျယ်ချင်းမဟောတော့ပါဘူးဗျာသကုကရဏိညာနာကရဏိဥပသမယနော်သကုဥရပါရိညာနာဥရပါရိပညာဥရပါရိဝိဇ္ဇာဥရပါရိအာလောကဥရပါရိသကုဥရပါရိဓမ္မသကုဝင်သွားပြီညာနာဥရပါရိပိုင်းခြားရှုတတ်တဲ့ဉာဏ်ပေါ်လာပြီဝိဇ္ဇာဥရပါရိဝိဇ္ဇာပယ်ပြီးဝိဇ္ဇာညာပေါက်လာပြီအာလောကဥရပါရိအမိုက်မောင်ကွယ်ပြောက်အလင်းသို့ရောက်ပါပြီအရင်နောက်ကမောဟအမောင်အောက်မှာလူတွေခွေးတွေသူတွေငါတွေငဲတဲ့အိမ်မက်ကြီးလိုက်ပြီးတော့သူဆွဲကိုဆွဲဆွဲနေတာတွေဟာအဲ့ဒီအမောင်ဒူးကနေဘုရားတိပြတ်လို့လွတ်ပါပြီလွတ်လန်းရောက်ပါပြီရှေ့ဆက်ပြီးတော့ဒါပွားမယ်ဆိုရင်အဲ့ရှိစက်ပြီးတော့တာပွားခုနလိုသမရယန္တိကပွားမယ်ဒါလီဘာပွားမယ်နံကမ္မထံပွားကြိုက်တဲ့ကမ္မထံကိုသွားပြီးတော့ရပြီကိုအားတာတဲ့နံကမ္မထံအားတာရင်လည်းနံကမ္မထံနာရှုဒါလီဘာအားတာရင်ဒါလီဘာရရှုရှုခြင်းနဲ့စိတ်ကမရှုဘဲနဲ့ပြင်းနဲ့ဒေါသဆိုတာပေါ်လာပါလိမ့်မယ်ပထမဇန်၌ဒုက္ခရေချုပ်သည်ဒုတိယဇန်၌ဒေါမနသိချုပ်သည်ဒုတိယဇန်၌ကျင်းသည်ဒေါမနတပဲဖို့အခုဒုက္ခိတိမှာဒေါသချုပ်ပြီးတော့နောက်တော့လာလိုက်မယ်ဒေါမနတ္တာဘာလဲဆိုပြင်းတာစိတ်မရှိတာစိတ်မရှိဘူးဆိုတာစိတ်တူတာရှုရမှာမရှုခြင်းဘူးထိုင်ရမှာမထိုင်ခြင်းဘူးပညာနဲ့ပဲနေခြင်းနဲ့ပရမယုတ်တန်တွေကိုမမြင်ခြင်းဘူးအဲ့ဒါရှုရတာမရှုခြင်းဘူးဆိုတဲ့အဲ့ဒီမရှုခြင်းဘူးဆိုတာဒေါမနတ္တာပါလေအဲ့ဒါကိုတပည့်တို့ဒုတိယဇာမပေးရမယ်ဆိုတော့အဲ့ဒီဒေါမနတ္တာတွေဟူသောရေစစ်ကိုဘုရားတပည့်တို့ဆက်ပြီးတော့ပယ်နိုင်မယ်ဆိုရင်ဘာနဲ့ပယ်မလဲအယုဇုကမ္မထာမြင်တဲ့ဘုရားအယုဇုတာမလွတ်တန်းတာကင်တာရှုတာအဲ့လိုရှုပါများတဲ့ကတဏ္ဍာကသူ့အတွက်အခွင့်အရေးမရတော့ဘူးဆိုတော့
တဏှာကလွတ်လွတ်လာသည်နဲ့အမျှဘုရားတပည့်တော်တို့ကသမထဘာဝနာအယုဇကမဏ္ဍဓကမဏ္ဍပွားအားကောင်းလာသည်နဲ့အမျှနောက်ကအမှန်မင်းနဲ့မဉ္ဉံကလူမဟုတ်တာကိုလူမလုပ်ချင်တော့ဘူးယောက်ျားမိမမရှိတာကိုအရှိမလုပ်ချင်ဘူးမตายရတဲ့ဒီအထုပ်ကြီးကိုตายရတယ်လို့မစွဲချင်တော့ဘူးအဲ့ဒီမစွဲချင်တော့ဘူးမစွဲချင်တော့ဘူးအဲ့ဒါကြီးကနောက်ကပါအမှန်မြင်နေတာကိုအရင်တော့ကတော့အမှန်မမြင်တော့အောက်တင်နေတာအခုတော့အမှန်မြင်ပြီဆိုတော့ဘူးပေါ်သလိုပေါ်သွားတယ်အဲ့ဒါကိုဆရာတော်ဗျာများဆက်ပြီးတော့ဝိပဿနာဉာဏ်နဲ့ဆရာတော်တို့တုတ်တန်နေနဲ့ပွားကြပြီတော့ဗျာနောက်နေ့ရှိဖို့အတွက်ပရဏအချက်ကတမလင်ခွေတဲ့အရိယာဘုတ်ကပော့ပော့ရှော့ရှော့နဲ့မရတော့ပါဘူးအိန္ဒြေကိုအရင်ဆုံးကတည်တယ်ပထမနေ့ကတည်တယ်ဒီလိုလိုချင်တဲ့အိန္ဒြေတည်တဲ့အစဉ်မျိုးရောက်တာမတွေ့ပါဘူးသို့တော်လည်းပဲဒီလိုလိုချင်တဲ့ပန်းတိုင်းရောက်မှာပါဘလို့ပုံကမျိုးရောက်မှာလဲဆိုရင်တပည့်တော်ပြောတဲ့အတိုင်းညွှန်ကြားတဲ့အတိုင်းအခုလို့စနေတကြလုပ်ရင်ဆရာတော်ဒီတဏှာကိုတတ်နိုင်ပါလေအဲ့ဒီတဏှာအကျွင်းမဲ့တည်သွားရင်နောက်ငုတ်တုတ်ထိုင်စရာမလိုတော့ပါဘူးတရားဆိုတာငုတ်တုတ်ထိုင်ရမှာလားလမ်းလျှော့ရမှာလားဖျားစင်ရှိနေရမှာလားတော်တယ်သွားရမှာလားစသဖြင့်အာရိယာကလွတ်သွားပါပြီခုနလေးပါးသောအာရိယာဘုံမှာအယုဇုကမ္မဋ္ဌာန်းမြင်တယ်အာယုန်နဲ့ပေါ်တိုင်းပေါ်တိုင်းစိတ်ကလေးကပေါ်ရအာယုကိုလိုက်ပြီးပြည့်ညတ်နေတယ်နံကမဏ္ဍနော်ဓကမဏ္ဍအာသုဘအရှုကြိုက်တာတာရှုရသွားပြီဒီရုပ်ကြီးညောင်းလိုက်အဲ့ကြတော့ပြင်ပေးလိုက်အဲတပည့်တော်အဲ့တဆင့်ကြံပါလေအဲ့တော့မနက်ဘောင်ကိုတပည့်တော်ရဲ့ရှုွက်အတိုင်းအိန္ဒြေကိုလေးလေးနက်နက်နောက်တဖန်ပြန်ပြီးတော့မျက်လုံးလေးမှွေးပြီးညှစ်ထားတာအစပါကြော်လေးနက်နက်လေးတင်းထားတာကအစပခုံးလေးမုံမုံလေးညှစ်ထားတာကအစလက်မခံတော့ပါဘူးအဲ့ဒီမုံမုံလေးရတယ်မုံမုံကြီးဖြစ်သွားပါတယ်